ါ့နော်1 liter ecogrid တလုံးဖြုတ်ဖို့ဆိုရင်အနည်းဆုံးတစ်နာရီအချိန်ပေးရပါတယ်အဲကျွန်တော်တို့အခုတည်ဆောက်မဲ့အစားအုပ်မှာဆိုရင် ecogrid အလုံး9000ပေါင်းတယ်အဲ့တော့ကျွန်တော်နိုင်ပေါင်း9000စေနာဝန်ထမ်းတွေကသိဆက်ပြီးတော့ဆောင်ရွက်နေကြခြင်းဖြစ်တယ်ဒီနိုင်ပေါင်း9000စာ plastic တွေဒီဒီထဲမှာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဘာမျိုးကိုနိုင်ပေါင်း9000ကျွန်တော်တို့စောက်လျှောက်ပြီးသားဖြစ်တယ်ဆိုတာအဓိကပြောကြလို့ပါဆိုတော့တော့ခုလောက်အပါသွားရယ်ပေါ့နော်အဲစလောက်ခဲနေရတယ်ဒီနေ့ထိဆိုပြီးပေါင်း150ကျော်သွားပြီပေါ့နော်ဒီဘူး9000ကျော်မှာခုလောက်အ150ကျော်200နီးပါးပါသွားရယ်ဆိုရဲအတွင်းနဲ့ပြောခုနံပါတ်လေးနဲ့စားကြည့်လိုက်မှာရှိနေမယ်ဆိုရဲအတွင်းနဲ့တော်တော်လေးကိုပြောရပါတယ်ဘာညဘုံအကုန်လုံးပေါ့နော်ကျွန်တော်တို့နေရာထိုင်ရတာကကျွန်တော်တို့ဒီလွတ်လပ်မှုတွေမရှိတာတော့ကျွန်တော်တို့လောက်ရရေအကုန်လုံးဒီတဖြည်းဖြည်းကျကြလာသလိုပဲတခြားပေါ့နော်ကျွန်တော်တို့မှမဟုတ်ဘူးဒီအစကအစအစအရာရာနေမှန်လေးတွေကိုတော့ကျွန်တော်ခက်ခဲလာကြုံတွေ့ရတယ်ခက်ခဲလာအဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့တွေမှမဟုတ်ဘူးအကုန်လုံးပေါ့နော်ခံစားနေတဲ့အတိုင်းကျွန်တော်တို့တွေလည်းဒီခက်ခဲပြီးတော့ဒီဖွင့်ဖို့တွေတောင်းနေလာတာတွေကျွန်တော်တို့ရဲ့ process တွေလုံးမဲ့ဟာတွေအကုန်လုံးလည်းအစအရာနဲ့ကျန်ကြလာပြီးတော့